သားအနုပညာလို့ဖို့တော့ရှိပါတယ်ဒါပေမဲ့ तू ကចောင်းကတစ်ဖက်ရှိတာပေါ့နော်ကျွန်တော်ကပထမဟိုကျွန်တော်ကပြုံးလင်းมาနေတာဟုတ်ပြုံးလင်းมาနေတော့ဒီကိုလာဖို့ဆိုတာနည်းနည်းလှမ်းတော့လေနောက်အကယ်ဒမီပြေးပွဲလည်းလာရမယ်ဆိုတော့နှစ်ခါဖြစ်နေမှာပေါ့နော်နောက်တစ်ခုကဟိုအကယ်ဒမီရွှေကြိုးအတွက်ကိုသားကိုလည်းလူကြီးနဲ့ပြောထားတာ3လလောက်ရှိနေပြီဒါပေမဲ့အနီးကကြတော့ဟိုသူကဟိုကိုပြောခဲ့တာကလူကြီးရတယောက်နောက်သူကအဖွဲစီဖွဲလိုက်တာတစ်ဖွဲဖြစ်သွားတော့ကိုကျွန်တော်သားကြံခဲ့တဲ့ဂျာရမ်းမှာကြံခဲ့တဲ့ဂျာရမ်းမှာဆိုတော့သူတို့အနေနဲ့တောင်းပန်ပါတယ်ဟိုနောက်နှစ်ကိုအခုကလည်းသူတို့ကဟိုမတိလိုက်တဲ့အတွက်ရွေးပြီးသွားပြီပေါ့နော်ရွေးပြီးသွားပြီဖြစ်တဲ့အတွက်ဒီသားလေးကိုနောက်နှစ်မှဟိုကျွန်တော်တို့လုပ်ပေးပါမယ်ဆိုတော့ဟိုတောင်းပန်လိုက်တော့ကျွန်တော်လည်းဘာလို့လောနောက်သားအတွက်လည်းရွှေချိုကိစ္စကိုကိုကမေးထားတော့အဲ့ကိစ္စလည်းဖြစ်မဖြစ်နောက်လျှောက်လာပဲတင်ရမှာဆိုတော့အိုးရောက်လာတာရောက်လာတော့သူတို့ကရွေးချယ်ပြီးသွားပြီရွေးချယ်ပြီးသွားပြီဆိုတော့ကိုသားကြံခဲ့တာပေါ့နော်ကြံခဲ့တော့သူတို့အနေနဲ့ကတော့တောင်းပါပါလဲဟိုနောက်နှစ်တော့ကလေးကိုလုပ်ပေးပါမှာပေါ့အဲ့လိုလေးတော့ပြောပါမှာလဲသားအတွက်ကအရန်အားခဲထားတော့ပေါ့နော်ဒီရွှေချိုမရွေးချယ်ခင်မှာ3လလွန်ခဲ့တဲ့3လလောက်ကကျွန်တော်ကဥမာဟိုကျောအစည်းအဝေးကလူကြီးတစ်ဖွဲ့ကိုပြောခဲ့တယ်ကျွန်တော်သားလေးမမေ့ပါနဲ့ဆိုတော့ပြောခဲ့တယ်သားလေးကလည်းအရန်ကိုသူကလုံးစစ်ချင်နောက်ပြီးတော့ဒီအကယ်ဒမီစင်မြင့်ဆိုတာကျွန်တော်ဇက်ဖို့ဇက်ရတယ်မှာကျွန်တော်တို့အလွှာရဖို့ခဲနေတယ်လေနောက်ကျွန်တော်အနေနဲ့ကလည်းဒီအကယ်ဒမီစင်မြင့်ပေါ်ကိုဟိုတက်ရလိမ့်မယ်လို့လည်းမထင်ဘူးတက်ရမှာလည်းမဟုတ်ဘူးပေါ့နော်ကျွန်တော်တို့အလွှာကိုအကယ်ဒမီပေးဖို့ဆိုတာမလွယ်ဘူးလေကျွန်တော်တို့ဟိုလူစိုးဗီလင်သမားတွေကိုအကယ်ဒမီဆိုတာမရှိဘူးပေါ့နော်ဒါပေမဲ့အဲ့ဒီအကယ်ဒမီစင်မြင့်ပေါ်မှာကိုသားလေးများဟုတ်လားကိုနောက်ရအနုပညာခြိလှမ်းအတွက်အစပြုအတွက်သားလေးကိုသူကဟိုတက်စေခြင်းတယ်နောက်သားလေးကလည်းအရန်ကိုသူကအားသက်တော်ပေါ့နော်အဲ့နဲ့သူ့အတွက်ကိုကျွန်တော်တို့ကနေပြီးတော့ဥမာကျွန်တော်တို့ဒီအစီအိုးကနာမည်တော့မပြောဘူးပေါ့နော်အစီအိုးကလူကြီးတချို့ကိုကျွန်တော်ပြောခဲ့တယ်ဒါပေမဲ့သူတို့နေရတာသူတို့အလုပ်တစ်ဖက်နေတယ်ဆိုတော့မအားဘူးဖြစ်တယ်မေ့တဲ့အချိန်မှာဒီအကယ်ဒမီရွှေချိုအဖွဲ့ကိုဟိုဖွဲ့လိုက်တော့ကအကယ်ဒမီရန်အောင်ရအကယ်ဒမီကျွန်တော်တို့ဟိုမင်းသားကြီးမင်းသမီးကြီးနဲ့သူတို့ကချွေချိုကိုသူတို့ကတောင်းဝန်ယူလိုက်တော့ကျွန်တော်မှာသားလေးတယောက်ရှိတယ်ဆိုတော့သူတို့ကသတိမထားမိဘူးနောက်ရောမေ့နေကြတာမေ့နေကြတော့ကျွန်တော်မှာအခုရောက်လာတဲ့ခါမှာသူတို့ကရွေးချယ်ပြီးမှာကိုဦးရဲ့ကျွန်တော်တို့တောင်းပန်ပါတယ်ဆိုတော့မှာအဲ့လိုဖြစ်သွားတော့ဒါပေမဲ့နည်းနည်းတော့စိတ်ဓာတ်တော့တို့စိတ်တကြွားရောเนาะနောက်နှစ်ကြရင်ကျွန်တော်တို့တေချာလုတ်ပေးပါမယ်ဆိုတော့နောက်နှစ်ဆိုတော့မတေချာဘူးလေเนาะအခုကဖေတယောက်နေတဲ့သားကိုဒီအနုပညာတဲကိုထဲထဲဝင်ပါဖြစ်သူကလည်းဝါသနာပါတော့ဖြစ်စေချင်တယ်အဲကြောင့်ပါသားတက်ကအခု18ပြည့်ရွာပါပြီငငယ်ဘယ်လိုသူကဝါသနာပါလဲဆိုတော့ငငယ်တော့ဖေကိုဖေဖေရဲ့ရုပ်ရှင်ကားကြီးကြည့်ဖေးရဲ့အဲ့ဒါနဲ့စားပြီးတော့ဖေဖေကလည်းဒီတရားဆိုတော့အဲ့လိုဖေဖေကားကြီးကြည့်ပြီးတော့ဒါလည်းဝါသနာပါလာဗျဟုတ်ตาတော့ဘာပြောလို့ဆိုတော့ဥမာကျွန်တော်ဆိုးခဲ့တာတွေဥမာဖီလင်းဥမာမင်းသမီးတွေကိုမင်းသမီးတွေကိုဆွဲလိုက်ရောတော့ဖေသူကတော့အမှန်တော့ငိုင်ငယ်တော့ခလေးဘွားတော့ဖေဖေကဘာလို့ဒီလိုလောရတာတော့ဘာလို့ဒီလိုလောရတာသူကတော့အမြဲပြောတယ်ဘာလို့ဒီလိုလောလာဆိုတာမင်းตาအဲ့လိုပြောနေတယ်ဟာလာဒါကဟိုဖေဖေရဲ့ဒီအချိန်မိုင်းဆိုင်ရာမှာဖေဖေကဒီဥစ္စာတွေကိုဒီတောင်းဝန်ကိုဖေဖေကထမ်းဆောင်ရလာဒီနေရာမှာဖေဖေနဲ့လိုက်လို့ဖေဖေကိုဒီနေရာမှာဟာလာတောင်းဝန်ပေးလို့ဖေဖေကဒီအလုပ်ကိုလုပ်ရတာအဲ့ဒါဒီအလုပ်လုပ်ရတဲ့အခုသားတို့ဟိုရက်တည်နေတာထမင်းစားနေတာဒီအလုပ်နဲ့သားရက်တည်နေရတာဆိုတော့မင်းကိုကြောင်းထားတာအဲ့ဒါလည်းကြောင်းထားဆိုကျွန်တော်အမြဲပြောပြတယ်ဒါပေမဲ့အခုသူနည်းနည်းတော့ကြီးလာတယ်ဆိုတော့ဒီအမှုပညာလုပ်ငန်းမှာအခုပေးသက်ကလည်းခင်မိလာတယ်ဆိုတော့လေဘာဖြစ်ဖြစ်ဖီလင်းရဲ့မင်းသားရဲ့မဟုတ်တော့ပါဘူးသူဆောင်လို့တာအကုန်လုံးမြင်နေကြတာနော်ကျွန်တော်တို့ဖြစ်စေချင်တာတော့ကျွန်တော်တို့တော့သိမဖြစ်စေချင်ဘူးကတော့ဟိုမိဘတိုင်းကတော့သားသမီးကိုအကောင်းဆုံးနံပါတ်1နေရာပဲရောက်စေချင်တာပါနော်ကိုယ်ထုတ်ရိုက်ပေးဖို့စာတာပရိုဂျူဆာပုံမှန်ပဲသူဖြစ်တော့မှာပေါ့နော်အခုစားလဲသူဝါသနာပါတဲ့ဆိုတဲ့အချိန်မှာဗီဒီယိုကလည်းမရှိတော့ဆိုတော့သူကကံပဲဒါပေမဲ့သူ့မှာဒီအနုပညာ talent တွေတော့နည်းနည်းရှိတယ်ရှိရဆိုတော့သူကသူ TikTok လေးတွေရိုက်တယ်သူကသူချင်းလေးတွေနဲ့သူကသူဒီ video file လေးတွေသူတင်တယ်နောက်သူပေးသက်ကတချို့တည်းမိန်ကလေးပိတ်သက်တည်းရှိကြပါလား
ตาเผชิญว่านาซาปาเลยสอคนแต่เนเนตีแต่ซะกาลอกอ่ะซาบีวนาปาละบะเปียอ้าวไอ้ตรงอ่ะไอ้ตรงเปเปงงๆตรงอ่ะย้ายตรงอ่ะจ้ะเปเปมะก้าวเนี่ยเนี่ยจะไปสอเปเปพอลุอะลุย้ายตาแล้วปาญาอะลุဖြစ်တယ်နောက်ပိုင်းကျတော့เนี่ยအသက်ကြီးလာကြစဉ်းစားอ๋อเปเปอ่ะဒါ အဲကျွန်တော်သားတယောက်နေနဲ့ဒါကိုချစ်ချင်းမြတ်တာတွေနဲ့ဘောနော်ကျွန်တော်သားလေးကိုဒီအနုပညာမှာရှောက်လမ်းဖို့အတွက်ကိုတဒတဲ့အဖြစ်အောင်တော့သားလေးကိုလည်းအားပေးကြပါလို့ပြောချင်ပါတယ်နော်